ရီးတစ်ခုသွားမယ်ဆိုရင်ကျွန်တော်ကကားရဲ့ safety ဘိုင်းကိုအဓိကတော့ဘိန်းရဲ့ safety ဘိုင်းကိုကျွန်တော်အရင် gauge စိုက်တဲ့သူပေါ့နော်ဒါပေမဲ့ဒီတစ်ခေါက်ဒီ Lenso Rims နဲ့ကျွန်တော်တောင်တက်တယ်ဒီကလော်ဒီတောင်ကြီးတွေသွားရပါတော့သူ့ရဲ့ original OEM rims ဆက်တော့မှဟိုတက်ထားတဲ့ဥစ္စာတက်တော့မှပို့ပြီးတော့မောင်းရတဲ့ feeling ကတိတ်မတူဘူးဗျာသလားဆိုတော့ rims quality ဘိုင်းလဲကောင်းသွားတာလေအများကြီးပါအဲ့ဒါကြောင့် quality ဘိုင်းကောင်းတယ်ဖြစ်ပါမှာနော်အဲ့ဒီ experience ကကောင်းတော့ကျွန်တော် bro လာပြီးတော့ဒီ Lenso Rims ရဲ့အကြောင်းကိုကျွန်တော်လာပြီးမေးတာပေါ့နော်ဟုတ်ကဲ့ဆိုတော့ bro ဒီ Lenso Rims အကြောင်းလေးနည်းနည်းလေးရှင်းပြLenso ကတော့ဒီကောင် main brand ကတော့ဒီကောင်က factory က Thailand မှာရှိတယ် Thailand မှာပဲထုတ်တယ်ဟို quality ဘိုင်းကော design ဘိုင်းကောကြန့်ခိုင်မှုဘိုင်းကောဟိုဘာမှစိတ်ပူစရာမလိုတော့အောင်ကောင်းတယ်ဒီဘယ်လိုပြောရမလဲကြိုက်ကြတာဘာညာအစကွေလွယ်လွယ်ကူနဲ့လိန်တာကွဲတာအဲ့လိုမျိုးမဖြစ်ဘူးအဓိကကျွန်တော်တို့ဒီမြန်မာနိုင်ငံအားသာချက်နဲ့ပြောရမှာလေကွယ် brand new ရတဲ့ပုံမှာသုံးရတဲ့ customer တို့လည်း safety ဘိုင်းကအပြည့်အဝရှိတယ် use ကွေတွေမှာဆိုရင်ကျွန်တော်တို့ဟိုကွေရလိန်ထားလားကွဲထားလားအဲ့လိုလဲစိတ်ပူရတဲ့ဥစ္စာတွေရှိတယ်brand new ဘိုင်းမှာကျတော့ကျွန်တော်တို့ဒီမှာဒီຢာတွေစိတ်ပူစရာလည်းမရှိဘူးဟိုစိတ်ချလက်ချလည်းသုံးလို့ရတယ်ပြီးတော့ကိုယ့်ကားရဲ့ look အပိုင်းမှာလည်းရုပ်ထွက်ကမိုက်တယ်ဟုတ်တယ်ကြောင့်ကားပဲကြည့်လိုက်ရုပ်ကမလဲခင်ရလည်းအမဲပဲလဲပြီးလည်းအမဲပဲဒါပေမဲ့အမဲတော့အမဲပဲပြောင်းသွားlook ကပြောင်းသွားတယ်ပြီးတော့မောင်းရတဲ့ဟာငြိမ်တဲ့ပုံစံလည်းမတူဘူးဟိုကျွန်တော်တို့ original ကွေတွေဆိုရင်က bro က original ကွေဆိုဖြတ်နည်းနည်းလေးသိတယ်ဒီကောင်ကျတော့ original ကွေထက်ကိုဖြတ်ကနည်းနည်းလေးပိုပြီးတော့ကြီးတော့ဒီ bro ခုနပြောသလိုပေါ့ခရီးသွားလို့ရှိရင်ဒီတောင်တက်တောင်ဆန်အကွေတွေပဲအစငြိမ်တာကအများကြီးกว่าတယ်ဟုတ်တယ်ပြီးတော့ကွေကြန့်ခိုင်မှုဥစ္စာကလည်းတချို့ဒီ time မှာကြော်ညာတဲ့ video တွေမှာဆိုရင်ဟိုခွေးကိုတိုက်ပေါ်နေပြစ်ချပြလောက်တဲ့အထိကိုပြထားတဲ့အပိုင်းတွေလည်းရှိတယ်ကျွန်တော်လည်းတွေ့ဘူးတယ်ဟုတ်ကဲ့ဟိုနှစ်ထပ်တိုက်သုံးထပ်တိုက်နေပြစ်ချတယ်ဟုတ်တယ်ကျွန်တော်ပြစ်ချလို့ရတယ် bro ဟောစမ်းကြည့်မယ်ဒီလိုคุณผู้ชมคะตอนนี้เราอยู่ที่ชั้น3เลยเดี๋ยวเรามาดูว่ามันจะพังไหม3 2နောက်တစ်ခုပေါ့နော်အရင်တော့ဒါဒီကျွန်တော်တို့ဒီနိုင်ငံမှာပေါ့နော်တော်တော်များများကအဲ့လိုပေါ့တချို့ကျတော့တကယ် original အသစ် brand new တွေဟိုဂွေတွေဝယ်တတ်တဲ့သူတွေရှိရပေါ့နော်ဒါပေမဲ့တော်တော်များများကတော့အသစ်တွေအရင်တော့မဝယ်ကြဘူးပေါ့နော်မဝယ်ကြတော့ဂွေက quality ကောင်းလားမကောင်းလားအတုလားအစစ်လားသိရမလားဘယ်မိတ်လဲအဲ့လိုမသေးကြဘူးသိရတချို့ကျတော့ပြန်ပြီးတော့လဲ shine ထားတဲ့ဟာရှိရပေါ့နော်သိလားဟုတ်တယ်ဒါပေမဲ့အခုကျတော့ဒီ Lenso Rims ဈေးနေထားရတော့ဒါအရင်တော့ကျွန်တော်တို့သိတဲ့တခြား brand တွေလောက်တော့ဈေးမများနေဘူးပေါ့နော်။ဂွေကို brand new တက်တဲ့နယ်လို့ bro အမြင်နဲ့ဘယ်လိုရှိလဲပေါ့။ brand new တက်တဲ့သုံးမဲ့ကားတစ်စီးကကြောက် bro ရဲ့အသစ်ဖြစ်ရင်စိတ်ချရဆုံးပဲ။အားကြောင့်လဲဆိုတော့ကျွန်တော်တို့လက်ရှိပစ္စည်းရောင်းခဲ့ဒီဟိုမှာ customer လာလို့ရှိရင်ကျွန်တော်တို့အသစ်နဲ့အဟောင်းနဲ့ဘယ်ဟာသုံးလဲကျွန်တော်တို့အသစ်ပဲဦးစားပေးတယ်။အဟောင်းဘယ်လောက်ထိကောင်းတယ်ပဲပြောအသစ်ကကြတော့ brand new ဖြစ်တဲ့ပုံမှာစိတ်ချရတယ်။ဂွေ wheel balancing ဘိုင်းနေဒီဘယ်လိုပြောမလဲ quality ဒီအပိုင်းတွေကအရန်ကြီးသူကဟိုလိုရာထက်ကိုပို့ပြီးတော့တည်တတ်မှုရှိတယ်ကောင်းတာလည်းအရန်ကောင်းသွားတာဟိုကောင်းတွေကပြီးတော့အခုဒီကောင်းလေးဆိုရင်ဂွေဆိုရင်လည်းသူကဟိုဘယ်လိုပြောရမလဲရှေ့ဂွေတွေမှာဆိုရင်ကြတော့ကျွန်တော်တို့ဟို
မိတ်ဒီကဒီ China ဘက်ကတင်သွင်းတာရှိတယ် Taiwan ဘက်ကတင်သွင်းတာရှိတယ် Thai ဘက်ကတင်သွင်းတာရှိတယ်အဲ့လိုအစုံရှိတယ်ဒီခွေတွေကျတော့ Thailand အစ်စ်ဖြစ်ကြအောင်ကိုကြည့်ကျင်နေဆိုရင်ကခွေအနောက်ဘက်မှာသူကအသားစိတ် Made in Thailand ဆိုပြီးတော့ပါလာပြီးသားသူ့ရဲ့ factory ကလည်း Thai မှာရှိထားပြီးသားအခုကျွန်တော်တို့ဆိုရင်ဒီမြန်မာနိုင်ငံရဲ့တဦးတဲ့ကိုယ်စားလှယ်ပေါ့ Lenso Wheels ကအကုန်လုံးဒီမြန်မာနိုင်ငံတဦးတဲ့ကိုယ်စားလှယ်ရတာတဲ့ပုံမှာ Thai ဘက်မှာ Thai website တွေမှာဆိုရင်ကျွန်တော်တို့ဒီ sign name နဲ့တင်တီးတဲ့သူတို့ကြော်ညာထားပြီးတာတွေလည်းရှိတယ် website မှာတော့ကြည့်လို့ရတယ်ဟုတ်ကဲ့အဲ့တော့ bro ဒီ Lenso Rims တွေကဘယ်ကားတွေအတွက်သုံးလို့ရဥပမာထားတော့ဘယ်လို type လဲပေါ့နော် SUV လားဆိုရင်ကားအစုံအတွက်ရှိတယ်အခု Honda Fit တွေအတွက်ရှိတယ် CS တွေအတွက်ရှိတယ် 0.3.5 ပေါ့ကျွန်တော်ဒီမှာခေါ်ဝေါ်ရတဲ့ပုံစံပြောမယ်ဆိုရင်တော့ကားအသစ်တွေအတွက်ကောဒီ PY ဆိုရင်ဒီ SUV တွေအတွက် SUV အတွက်ဒီဟို Ford Everest တွေအကုန်ပါတာပေါ့လေအခုလက်ရှိဒီမှာအသုံးဟိုအစီးများတဲ့ကားတွေဆိုရင်အဲ့ဒီကားတွေအတွက်လည်းအစုံရှိတယ်အဲ့ဆိုlike ဈေးနှုန်းပိုင်းမှာလည်းသူကပြောရမယ်ဆိုရင်ကိုယ့်လက်ရှိ market အခြေအနေမှာပြောရမယ်ဆိုရင်ကျွန်တော်တို့ဒီ China ကိုအသစ်တွေတောင်မှတစုံကို15သိန်းဝန်းကျင်လောက်တွားနေတာ shoes တွေဆိုရင်10သိန်းတပတ်လေလောက်တွားနေတဲ့အချိန်မှာဒီကောင် Thai ကိုလက်ရှိဒီကောင်တွေဆိုရင်ဘတ်3000ဝန်းကျင်ပဲရှိတယ်အဲ့တော့ဈေးတန်းအရလည်းဟို quality ကြိုက်တဲ့လူတွေက fair ဖြစ်တယ်ပြောလို့ရတယ်ဟို use ကိုအသုံးမဲ့တူတူကတော့အသစ်ကိုသုံးတာစိတ်လဲစိတ်ချရတယ်စိတ်ရှင်းရှင်းလင်းလင်းနဲ့လည်းသုံးလို့ရတယ်ကိုကလည်းဂွေတက်လိုက်တာနဲ့တင် look ကအများကြီးပြောင်းလာပြီကို stock ဂွေနဲ့ကိုကိုစီးနေတာထက်ဆိုင်ဒီလိုမျိုး brand ဂွေတက်ထားလို့ရှိရင်ကားရက်ကွယ်ကိုကွာကြည့်ထိုင်ပဲကြည့်နေချင်တော့တာဟုတ်တယ်ကားဘောဆင်းလိုက်လဲလှည့်ကြည့်တယ်ကားဘောမတက်ခင်လဲကြည့်တယ်ဒီကျွန်တော်တို့ဆိုရင်အများသားဖြစ်ပြောရမှာဆိုဒီလိုမှန်ရှိတဲ့နေရာတွေကားရှိရဖြတ်မှောင်းပြီးဆိုမရအောင်မှန်လို့ကြည့်နေတဲ့အတိုင်းကြည့်တော့တာဟုတ်တယ်မြို့ထဲမှာကားမောင်းတဲ့ဟိုသွားနေကြနေရာတွေမှာဘယ်နေရာတွေမှာအဲ့လိုကားတစ်စီးလုံးမြင်ရတဲ့မှန်ရှိလဲဆိုတာကျွန်တော်လည်းအဲ့လိုမျိုးမှတ်ထားတယ်ပေါ့နော်ဖြတ်ပြီဆိုတာနဲ့အဲ့လိုချက်ကြည့်သွားတယ်အဲ့လိုဖြတ်နေတဲ့အချိန်မှာဘေးနာကပိတ်သွားရင်တော့တိတ်စိတ်ကကြည်တာမဟုတ်ဘူးလေကားချစ်တဲ့သူတွေပါနော်ဟုတ်တယ်ကျွန်တော်တို့ဆိုရင်ကားစီးလမ်းမှာတွေးလိုက်ပြီးဆိုတာနဲ့အရင်ဆုံးလိုက်ကြည့်တာကားတစ်စီးရဲ့ look ကဂွေကိုပဲအဓိကလိုက်ကြည့်တာကားတစ်စီးလုံးဘယ်လောက်ထိပဲ modify လုပ်တာဂွေကဟိုဘယ်လိုပြောအောင်လဲကျွန်တော်တို့ stock ဂွေကြီးနဲ့ဆိုရင်ကြတော့ကြည့်ရတာကမျက်စိထဲမှာတခုလိုအပ်နေသလိုဖြစ်နေဟုတ်တယ်နော်ဟို stock မဟုတ်ဘဲနဲ့လေတချို့တွေကားဂွေတော့ချိန်ထားတယ်ဗျာဒါပေမဲ့အဲ့လိုဒီဇိုင်းမလှတာတို့မလိုက်တာတို့ချိန်ထားရှိရပါလားအဲ့လိုမျိုးဆိုရင်ရောဒါbro စီကိုလာတာနဲ့ bro ကဒီကားနဲ့ဘယ်ဟာနဲ့ဘယ်လိုမျိုးတင်းတော်လဲကျွန်တော်ကကြတော့ကားကြီးလာပြီဆိုရင်အဓိကကျွန်တော်ကားလည်းနံပါတ်1အရင်သဘောထားတယ်ပြီးတော့ဆိုရင်ကျွန်တော်ဂွေရောင်းပြီဟဲ့ဆိုရင်ဒီဂွေက customer ကဒီနေ့အခုကျွန်တော်ရှိမှဆိုရင်တချို့ customer တွေရှိတယ်လာကြည့်တယ်တချို့ဂွေတွေဆိုရင်တို့ကြိုက်တယ်ဆိုပြီးတော့ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကကားပုံစံတွေကိုကျွန်တော်တို့မြင်လို့ရတယ်ခဏပဲလှမဲ့ဂွေမျိုးတွေလည်းရှိတယ်တချို့ဂွေတွေကြတော့ပုံစံအရန်ဆန်းတယ်ကိုယ့်ကားနဲ့ဒီလိုတက်ခဲနီးအချိန်မှာကအခုသဘောတစ်ခုပေါ့ကိုယ်ပြောရမယ်ကားအမဲမှာကျွန်တော်တို့ရွှေရောင်ဂွေတွေကလည်းတချို့ကားအမဲတွေနဲ့ရွှေရောင်ဂွေလိုက်တယ်လို့တချို့ကားအမဲတွေနဲ့ကြာလာမလိုက်ဘူးကား body type တင်လဲစိုင်သေးတာ shape နဲ့လဲစိုင်သေးတယ်နော်အဲ့တော့ကျွန်တော်တို့ရောင်းပြီးဟေးဆိုရင်ကျွန်တော်ဆိုရင်အများနဲ့ကျွန်တော်ရှင်းပြပြီးတယ်အကိုဒီဂွေကတော့အကိုတက်သွားမယ်ဆိုရင်တော့အကိုတော့လှမယ်အကိုတစ်လနှစ်လောက်နေရင်အကိုပြန်ပြီးတော့စိတ်တိုင်းမကြတာတွေဖြစ်လာလိမ့်မယ်အဲ့ဒီတော့ကျွန်တော်ဂွေတစ်ခုရောင်းပြီးဆိုရင်ကျွန်တော်ကားလို့သဘောထားတဲ့ပုံမှာရှေးမှာဒီဂွေကပြီးသွားရင်ဟိုဘယ်လိုပြောရမလဲလမ်းမှာတွားပြီးတော့ဟိုဘယ်သူပဲမြင်ဒါကဘယ်ဆိုင်ကနေပြီးတော့လဲထားတဲ့ခွေလဲအဲ့ဒီရဲ့ message ကိုကျွန်တော်အဓိကလုပ်ချင်တာပြောချင်တာကလမ်းမှာကြည့်လိုက်တာနဲ့ဒီခွေနဲ့ဒီကားနဲ့မလိုက်တဲ့ဥစ္စာဒီဆိုင်ကနေပြီးတော့ choice လုပ်ပေးထားတာလားဆိုအဲ့လိုမျိုး feeling မျိုးလည်းဖြစ်မခံဘူးဗျာအဲ့တော့ကျွန်တော် customer တွေကျွန်တော်ရှိလာလို့ရှိရင်အခု bro ဆိုအသိဆုံးပဲ bro နဲ့ကျွန်တော်နဲ့ဆိုရင်ဒါခင်လာလဲကြာပြီကိုဖီအောင်ဘယ်ကလှမလဲဆိုတာနဲ့ bro ဒီဟာကြိုက်တယ်နှစ်ခုသုံးခုပဲကျွန်တော် choice လုပ်ပြီးတော့ကြောက်လဲဆိုတော့ကျွန်တော်တို့ဒီမှာလာလိုက်လို့ရှိရင်ခွေတွေကအများကြီးကြည့်ပြီးသွားပြီဆိုရင်လူကဟိုဘာရွေးလို့ရွေးရမှာမသိတော့ဘူးအဲ့ဒီပြဿနာကများတယ်အဲ့ဒီတော့ဟိုဘယ်လိုအဆင်ပြေတာထည့်သွားတယ်နောက်2ရက်လောက်နေခင်ဒီချိန်ကျကိုယ့်ကာကိုပြန်ကြည့်တော့ရုပ်ထွက်ကဟိုစိတ်တိုင်းမကြတော့အဲ့ဒီချိန်ကျတော့ပြန်လဲကျင်တယ်အဲ့တော့ငွေနှစ်ခါမကုန်အောင်လို့ကျွန်တော်တို့ရှိမှာတော့အမြဲတမ်း message တေချာပေးတယ်တေချာရွေးချယ်မှုပေးတယ်ဟိုဂွေကိုဘယ်လောက်ထိပဲအချိန်ကြာဟိုကားမှာဟိုဖြုတ်ပြမယ်တက်ပြမယ်တာနဲ့တက်ပြတယ်ပဲဂွေတစ်တပြားရတော့မရဘူးပေါ့ဂွေဒါပေမဲ့ဂွေကြီးပဲတက်ပြတယ်အဲ့လိုမျိုးပုံစံနဲ့တေချာလေးရွေးပေးတဲ့ပုံမှာ customer တွေကလည်းကျွန်တော်ရှိမှာများသောဖြစ်ကအဲ့ဒီချက်ကိုအဓိကစိတ်တိုင်းကြကြတယ်ဟုတ်အဲ့ဒါတကယ်ဘာလို့ဆိုတော့ကျွန်တော်ကားတစ်စီးချိန်တိုင်းကိုစီစီလာတယ်ကိုစီစီကျွန်တော်ဒီဟာလေးဆွဲလိုက်တယ်ကျွန်တော်ဂွေလဲကျင်တယ်ပေါ့နော်ဘာလေးရှိမလဲဆိုဆိုင်အောင်ရောက်လာတဲ့ဟ
2မျိုး3မျိုးလောက်ရွေးထားပြီးရပေါ့နော်ဒီကားနဲ့အသင့်တော်ဆုံးဖြစ်မဲ့အလိုက်ဆုံးဖြစ်မဲ့ဂွေပေါ့နော်ဒါကျွန်တော်ရဲ့တကယ် experience ပေါ့နော်ဆိုရောက်လာရင်ဆိုင်ထဲမှာဂွေတွေဘယ်လောက်များများကွာဒီကားနဲ့လိုက်မဲ့ဂွေကကိုစီသူရွေးပေးပြီးသားအဲ့တော့အဲ့ဒီရွေးထားပြီးတဲ့2မျိုး3မျိုးထဲမှာကိုကြိုက်တဲ့ဟာကိုရွေးပြီးတော့တက်လိုက်ဆိုတော့ဟိုဒါအခုကိုရဲ့ကားကိုဒီဂွေလဲကျင်တာဖြစ်ဖြစ်အဲ့လိုလဲဖို့စဉ်းစားနေတာဖြစ်ဖြစ်မရွေးတတ်တာဖြစ်ဖြစ်ဒါကိုစီသူစီလာပေါ့နော်ဒီခင်းတိုင်ယာ shop ပေါ့နော်အဲ့မှာလာတာနဲ့ share ဖြစ်သွားစေရမယ်ပေါ့နော်ဒါတော့ over ကြီးပြောတာတော့မဟုတ်ဒါကျွန်တော်ရဲ့အတွေ့အကြုံရကျွန်တော်တော်တော်များများလဲဘူးတယ်ဒီမှာအဲ့ဒါကြောင့်အဲ့တော့ဒီအခုကြည့်နေတဲ့ညီကိုတွေပေါ့နော်ညွတ်ကီတွေပေါ့ခြုံပြောရရင်ဒီ Lenso brand ကိုကျွန်တော်ကိုယ်တိုင်လဲအခုကျွန်တော်ရဲ့ကားမှာတက်ပြီးတော့ကျွန်တော်ခီးလဲထွက်ကြည့်ပြီးပြီတကယ်လဲသုံးကြည့်ပြီးပြီတကယ်လဲကောင်းတယ်ကောင်းလို့လဲအခုဒီ Lenso ရဲ့အကြောင်းကိုဒါကိုစီသူလာပြီးတော့မေးပြီးတော့ဒါအားလုံးနဲ့ဝေမျှပေးတာပေါ့နော်အဲ့တော့ဘာမှစဉ်းစားမနေနဲ့ဂွေလဲခြင်းငန်းကျွန်း၄လောက်ကန်လမ်းမပေါ် BUC မှတ်တိုင်နဲ့ပွားမြတ်မှတ်တိုင်ကြားမှာရှိတယ်360စီးတိုင်ကျော်ကင်းတာယာဆိုင်မှာကျွန်တော်တို့ Lenso ဒီဇိုင်းစုံရွေးချယ်ဝယ်ယူလို့ရပါတယ် page ရဲ့ link ကို description ထဲမှာထည့်ပေးထားပါမယ်ဆိုတော့လာကြည့်လိုက်တော့ဗျာဒီလားမဝယ်လဲရင်လာကြည့်လိုက်ဟုတ်ကဲ့ကျွန်တော်ကြည့်ရင်ကြိုက်ဝိုင်းတော့ဝယ်လိုက်နောက်ဆုံးပြောရမယ်ဆိုရင်ကျွန်တော် customer ဒီကောကျွန်တော် customer အစ်စ်ကောအဟောင်းရောတချို့ဟိုအဓိကကျွန်တော်ပြောချင်တဲ့အချက်ကတော့ကျွန်တော်ရှိမှလာကြည့်ပြီးဝယ်မှမဟုတ်ကျွန်တော်ရှိကိုအချိန်ပေးပြီးတော့လာပြီးတော့ကျွန်တော်ကျေးဇူးတင်တယ်တနေ့ကုန်လုံးမှာကိုသဘောတစ်ခုကျွန်တော်ရှိကိုလမ်းဆုံးကြည့်မယ်ဆိုပြီးတော့လာတဲ့ customer မဝယ်ကျွန်တော်ဆိုင်ကိုအချိန်ပေးပြီးတော့လာပြီးတဲ့ customer တိုင်းကိုကျွန်တော်အရင်ကျေးဇူးတင်တယ်။ဘာကြောင့်လဲဆိုတော့ဟိုသူတို့တန်ဖိုးရှိတဲ့အချိန်ကြီးကိုကျွန်တော်ရှိမှလာပြီးတော့လာပြီးတာပဲ။ဟုတ်။အဲ့ဒါနဲ့ပဲကျွန်တော်ပီတိဖြစ်နေ။ကျွေသွားပြီ။တော့ကားချစ်သူတွေအတွက်ကကျတော့ဒီလိုမျိုးrims တွေရောင်းတဲ့ဂွေတွေရောင်းတဲ့ဆိုင်တွေကအယုတ်ဆိုင်လိုပဲပေါ့နော်ကလေးတွေရုပ်ဆိုင်ရောင်းရင်ပျော်သလိုမျိုးပဲပေါ့နော်ကျွန်တော်ဆိုလည်းလိုပဲအဲ့လိုမျိုးကြီးတော့တစ်ခုပြီးတစ်ခုအဲ့လိုကြည်တာပေါ့နော်အော်ဒီဟာလေးနဲ့ဆိုဘယ်ကားလေးနဲ့လိုက်မလဲခေါင်းထဲမှာသိရမလားရွေးနေအောင်အဲ့လိုမျိုးဆိုတော့လာလိုက်ပါအဲ့ဒါပါပဲဆိုတော့ကိုစီသူလည်းအခုလိုဖြေချပေးရတဲ့ကျေးဇူးတင်ပါတယ်ကျေးဇူးပါအခုဒီကားတာယာနဲ့ပဲဖြစ်ဖြစ်တာယာနဲ့ပတ်သက်တာဖြစ်ဖြစ်ဂွေနဲ့ပတ်သက်တာဖြစ်ဖြစ်သိချင်တယ်ခင်းတာယာ Facebook page ပေါ့နော်အဲ့ဒီကနေလည်းစုံစမ်းမေးမြန်းလို့ရပါတယ်